ไม่ยาเลยพี่เสียชีวิตดิไอ้กาเนี่ยมาโหตรุเองอ่ะไดรเวอร์กาอู้จอดิสุยโหอุตส่าห์เมกลีเซอร์วิสเซเว่นเมกกาโหอันนี้โดนตัดชีพเนาะตัดชีพบ่ไอ้มันเนาะไอ้ฟาสต์ซาเตเรเฉยมาเตถ่าล่ะดอซิงคินเนี่ยเตถ่าล่ะเอ้ดอซิงคินไอ้อันนี้อ่ะดอตันชีพบ่ป่าดิดอซิงคินเนี่ยเว่ยย้ายตาเอ้ดอซิงคินเนี่ยย้ายตาไอ้อคันนี่บ่อคันนี่ย้ายเลยสรแล้วถ้าก็กาเนี่ยมาเราไม่ป่าเราอูบ่ไอ้มาโห ดีนี่นี่อ่ะซะๆเนี่ยดอนเนี่ยတွေ့တဲ့အချိန်မှာသူစိတ်ကူးတယ်မှာယင်လာတာကသူတော်ဟာရောက်တာနဲ့သူ့ကိုပြေးဖက်ပြီးတော့ကြိုးစုံမှာပဲသူစိတ်ကူးရင်နားတယ်ပေါ့เนาะတကယ်တမ်းကျတော့ရောက်တာနဲ့သူတန်းဆူတော့ဒါလေးညီညီအီးอ่ะအီးอ่ะသူ့နာမည်ပါနေလို့ဖြုတ်နေပြေးကြောင်းလေလုံးဝမပြောရအောင်ပါညာဆိုတန်းဆူတာလေးအဲ့အဲ့ဒီတန်းဆူတာမတိုင်ခင်လေးမှာသူစိတ်ကူးတယ်မှာယင်လာတာသူ့တို့ကသူ့
ไอ้ตะกั่วผ่าลีป่าတော့သူอ่ะไอ้ตะกั่วผ่าကိုပြစ်ချပြီးတော့ဒေါကင်သားနဲ့ကိုပြေးဖက်တာဟာပြေးဖက်တဲ့ဟာလေးရိုက်တာပေါ့ဘေးမှာဒေါစင်ခင်းကြီးอ่ะသူရန်သူကလည်းဝမ်းနေตาပြီးတော့လက်ဆွဲခေါ်သွားတော့ငါသူခေါ်ထားတာဟုတ်ဆိုတော့ဘန်းตาပြီးတော့ไอ้ตะกั่วผ่าကိုကြိုက်ပြီးတော့အမေသူอ่ะ ငါကတော့ဒီမှာမယူဖက်ပြတော့ရိုက်ခဲ့တဲ့အိုင်တမ်တွေလောက်တာတမီးတော့အော်အဲ့လိုလူကြီးတွေကအဲ့လိုမျိုးတင်းစရာမလိုပဲနဲ့လူမျိုးအိုင်တမ်တွေလောက်ကြတာဟုတ်ပေါ့နော်သူကအဲ့လိုပညာရပါပေါ့နော်ချက်ချင်းအိတ်ဖက်သေးမှာပဲဟိုတဆရာပြောပြောဟိုဆရာပြောလိုက်တာပြောပြောဒီမှာဟာပြဖက်နေတယ်ဝေပါတူကြီးတွေဒီမှာဖက်နေကြပြီပြောပေါ့သူတကတ်တတ်တတ်ရိုက်တာဆိုတော့သူကလည်းဘင်းတော့ဆရာပြောနေတာပေါ့ပြော
ရောအဲ့ယူကြီးတော်စင်ကြီးရာသူကလင်းမြန်မစည်းရလို့ဆိုဘလို့မှခေါ်လို့မရအောင်မလိုက်တော့တောင်ကြီးကိုလည်းသွားရိုက်မယ်လဲဆိုအဲ့ဒါနဲ့အန်တီဒေါ်တန်းရွှေကိုပြောင်းလိုက်ရတယ်ဩမတန်းရွှေနဲ့ပြောင်းရရဟုတ်ဟုတ်အဲ့အဲ့ဒါလေးလည်းအမှတ်တရပေါ့မတန်းရွှေကြတော့ဘယ်လိုလုပ်လဲပျော်ပျော်လို့မတန်းရွှေကြတော့သူကပျော်တဲ့ခန်းနေမထဲတော့ဟုတ်လားမထဲတော့ဘူးရိုက်သလားတော့ငင်းနဲ့တေချာမမှတ်မိတော့ဒါပေမဲ့ကားထဲမှာတော့ပျော်တဲ့ခန်းနေမပါတော့စိတ်ကူးရင်တဲ့ခန်းနေသူအပိုဖြစ်နေတယ်ထင်လားတော့မသိ edit လုပ်ပစ်လိုက်တာပေါ့အဲ့ဒီခန်းနေမပါတော့ဩမလို့နေရေစက်မဆုံးလဲရဘူးနော်ဟုတ်တော့တသိကင်းကအဲ့လောက်ပဲမြေတက်ကကုန်မှာအဲ့ဒီကားရိုက်ပြီးတော့ချက်ချင်းကယ်မီရလားနောက်ထပ်ကားရိုက်တာရှိလားအဲ့ဒီကရိုက်ပြီးတော့ကားထိုက်ရိုက်သေးတယ်ကားရိုက်ပြီးမှပဲအော်ပေါ့ဟိုတားအချစ်မြင်းနှစ်စရကားအဲ့ဒါခလီကားပဲအဲ့ဒါဟိုကဥပါလားဟုတ်ပါဦးအောင်မြင်းမြတ်ဟုတ်မြင်းမြတ်ပေါ့ဟုတ်တော့ရိုက်တဲ့ကားဟုတ်အဲ့ဒီကြီးကြီးသေးနဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါလေးရိုက်တဲ့အချိန်ဩတူနေမှာပါလားမသိတော့အဲ့အကယ်ဒမီရပြီဖြစ်နေတယ်ဒီကြားမှာမှတ်ပြီအဲ့ဆက်အကယ်ဒမီအရင်ရလိုက်သေးတယ်တင်အကယ်ဒမီရပြီမှဒီကားတွေရတယ်ဒါပေမဲ့ရိုက်မယ်ပြုမယ်ပြောတော့ဆိုထားတော့ရှိနေပြီအကယ်ဒမီတော့မရသေးဘူးတင်ဒီကားကြည့်ပြီးတာနဲ့ဟုတ်ကဲ့လာတော့ကန်လန့်နေပြီနော်ဟုတ်ကဲ့အဲ့နောက်ကျတော့ဒီကားအကယ်ဒမီရတော့ဖြစ်ချင်တော့ကိုလူကန်လန့်အရွယ်ကြီးစဖြစ်နေပြီနှစ်ကားလောက်မှနောက်ဆယ်တန်းနောက်တစ်ပြေးပြေးနဲ့ဟိုခလေးကန်းရိုက်လို့မရတော့ဘူးလေစရိုက်တဲ့12နှစ်ဆိုတော့အဲ့လိုအဲ့လိုအဲ့လိုအော်နေအဲ့တော့ရမယ်လို့ထင်လားเนี่ยอภิอ่ะတော့ထင်တာပဲอ่าပြောရမှာလားอภิอ่ะစတဲ့อ่ะอืมดีๆซากูไปไล่ไปแล้วแกดีซากูก็ผัดเจ๋งเลยเย็นๆผัดไล่ไปแล้วมาแกดีก้าวย้ายลูกชิงอ่ะတော့ดียุคชินโลกอะไรโหวินเนี่ยตะกาบอกกูพ่นไปแล้ววินไล่ตาไปเออตะเกลือยวยขันอ่ะลูกย้ายลูกชิงเนาะอคาเดมีย้ายเนาะไอ้ปลิมอตัดถ่ายอ่ะล่ะเว้ยเออพี่อ่ะอะไรพี่อ่ะอะไรบอกอ่ะจ้ะจูซาเออพี่อ่ะตูก็တော့မှန်น่ะอคาเดมีမှန်น่ะตะเกลือ first day ไอ้เนี่ยไอ้กันตูไอ้ตะเกลืองูกันอีเว้ยอิญซงย้ายตาโอ้เออจ้ะตูลาตั๋วได้ตะมี้โอซาบ่เนาะตะมี้ไม่ขอดีตูลาตั๋วได้ตูเซกุไปไล่ตูเปี่ยวตั๋วได้ซูเด้อ่ะเปี่ยวตั๋วดาบดุญิญิโหบดุตินไปดาแลญิญิเสียพี่รอเลยญิญิเสียบดุสร้าแลไม่เปียวอ่ะอูลูโหเปียวท่าได้เปียวตั๋วได้ซูเด้บาบลูตูสกาเป็ดท่าดาแลเด้ซูมีแต่คาจ้ะတော့ตูอ่ะตะมี้ပြောให้ดอลี่ပြောต้าမြစ်ท่าดาไม่เปียวอ่ะต้าမြစ်ท่าดิปากုံมาซูลูบาซอบาผิดลูเลยซูแทมีแต่คาจ้ะတော့ไอ้มาดอลี่ไปပြောท่าได้มะล่ะเด่ดีมาญีดีมานี่ตีญีญีอีซื้อนามเมซาอีโหผุญญีญีลูเว้ต้องอ่ะมั้ยญีผิดจองแล้วบร้อมมาไม่เปียวอ่ะซูลูเออโอ้นี่ๆเปียวรู้สิญีๆไม่เป็ดเป็นน่ะเลยเปียวออกมาไม่รู้ไม่เปียวไม่เป็ดสกาเป็ดทาแก่ล่ะบาอภิจองเลยพอเปียวออกมาไม่รู้สกาเป็ดทาแก่ล่ะบาสู้เปียวเองเนี่ยวันเนี่ย तू อ่ะดาเนี่ย तू ตื้นแจกขันหน้าอะไรเกษาอยู่สู้ तू อ่ะวันเนี่ยพี่รอเปียวแล้วเปียวงูแล้วงูถั่วแล้วถั่วพี่มันพี่เนาะ
ตัวเปล่าเนี่ยได้ใส่ลงตัวก็เปล่าตัวอ๋อกายกันเชิงโกไรงะมีๆอ่ะกูหลุเปล่าป่ะดิหลุเปล่าแกพี่ไปเอาซะบาผิดหลุโดเลวกวนไว้ชินอ่ะล่ะหิบาผิดหลุไม่ติดใจชินอ่ะล่ะหิเปล่าซะมาอ๋อตะคู่ชื่อดีดีโยคะโหเบดูก็กูหลุเปล่าท่าซะว่าเองเบ้ก็นี้อ่ะหลุเปล่าเลยสวยงามมาเปล่าป่ะนี้หลุสึกาไปท่าได้เลยซุ ดอลลี่ไม่เอาพี่เลยบ้ามาจับบ้านนี่ดอลลี่อ่ะมามาลีเปล่าราพี่เราตีจ้าเจนนี่นี่บ้าดอลลี่โอ้บ้าพี่ลงตีสิจ้าเลยดอลลี่ไอ้สุมาสูรุอ่ะบ้าพี่ลงดอลลี่อ่ะไอ้สุมามาเลยก่อยดอลลี่ตามนี่ท่าเลยลูกคุณนี่ว่าจูเล่นเลยลูกพี่นี่ลูก เปล่าใช่ไหมบ้าบ้าเอ๋ลูกดอลลี่เว็บเปล่าเกินหมดละอีที่เอ็มานี่เดี๋ยวนี้ยิ่งยิ่งอีสุดเลยนะแม่สาอีหูเปล่ายิ่งยิ่งสุดเลยนะแม่กูเป็นต้องหาแม่ลูกเปล่ามีเพียงจะหูเลยเป็นตัวมันเปล่าหูลูกเปล่าทายเลยมันนะ ไอ้ข้างยืนตรงใหญ่ด่าไอ้แกยืนตรงใหญ่ด่าไอ้ใหญ่ใหญ่เช่นมาเวลุยอ่ะไอ้ลุงมีอ๋อจ้าบ่ไอ้แกมียามาบ้านจ้าดีใหญ่ดูยิ่งเปิดดีบ่นะโอ้บุ้งไก่เนี่ยลุยอ่ะตุ๊กจันเนี่ยลุยอ่ะเราไม่ยืนจ้าไปไหมบ้ามาเลยบุ้งไก่ตุ๊กลุยอ่ะเนี่ยตุ๊กไม่ยืนมาตุ๊กลุยไม่ยืนตุ๊กบุ้งไก่เนี่ยลุยอ่ะบุ้งไก่เนี่ยเราไม่ยืนตุ๊กลุยไม่ยืนเออตุ๊กเลี้ยงอยู่ที่ทูบีอ่ะจ
academy ya nai ne po ya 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 nai ne po tu ra tip pi ja ra po alu ni ma ku ku ga ro khle so ro taik do nam le kaung le chin nat le so pi da be po alu ni ti ga ro win da ra po khe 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 sha sha pa pa po baung so 1955 ne 5 khu ni law ma prathama song da athu su ya po ha အဲ55နေပြီးတော့နောက်ကြတော့89ကျမှတင်နေနော်88ပေါ့88ကလေဟိုအဲ့ဒီကားလေးမှလည်းအောင်ထွန်းလေးကအရန်ကောင်းနေဦးရဲ့အဖေတခုသားတခုဒါပေမဲ့အဲ့ဒီနှစ်ကြတော့သူတို့ကပြောတာကလေးများပြီးပြီးဆက်ရကလေးများနှစ်ဦးရဲ့အော်အဲ့ဒီ88ကလေးအဲ့ရည်ရွယ်ပြီးတော့ကလေးများနှစ်ပေါ့နော်အဲ့လိုမျိုးပေးလိုက်တာပေါ့ပြီးတော့ညီတို့က89အော်အင်းဟုတ်ပြီနော်အဲ့တော့89ဟုတ်တယ်အမဟုတ်ဘူးဒီမှာတော့ဘယ်လိုဖြစ်လဲဆိုတော့88အတွက်ပေးတာပေါ့ဟုတ်တယ်ဟုတ်တယ်ပေးတာ89ဒီဇင်ဘာမှာပေးတာပေါ့ဟုတ်ဒီမှာ89ခုနှစ်အတွက်ဆိုရင်သူကအောင်ထုံးလေးရတာဟုတ်ကဲ့89ဆက်တိုက်လို့ဖြစ်သွားတာဟုတ်ကဲ့အဲ့နှစ်နှစ်ကဆက်တိုက်ဖြစ်သွားတယ်ရှင်းနှစ်ကအောင်ထုံးနော်ဂျန်နရီကတော်တော်ချားတယ်လေချားပါတယ်ဟုတ်ကဲ့သူကအဲ့ဒါလေးတော့တွေ့နှစ်နှစ်ကဟုတ်ကဲ့အောင်ထုံးလေးရတယ်ဟုတ်ကဲ့ခက်ခက်ခက်ရအောင်ထုံးနဲ့တမီးတို့ကသူကဘယ်သူကကြည့်မလဲမပြောတတ်ဘူးဘာလို့လဲဆိုတော့ तू ကလည်းငယ်မဲ့တင်နေသမီးတငယ်မေဘာဆက်သူကကလေးလေးလောက်သမီးကတနေ့နေ့လောက်ဖြစ်နေပြီ तू ကအဲ့ဒီကားမှာကိုကလေးလေးလောက်လာတယ် तू ငယ်နောက်တစ်ခါကျတော့လေးဦးရဲ့ဟိုကလေးအတန်တိတ်ခွေဇလန်းနေခစ်စားတဲ့တစ်ချိန်ရှိသေးတယ်အတန်သင်းတိတ်ခွေဇလန်းနေဟုတ်တယ်ဟုတ်တယ်ကစားဇလန်းဦးနေဝင်းဆိုတအားပြောရတာလေကစားဇလန်းနေဦးနေဝင်းနဲ့အန်တီတင်တင်တို့ဆိုတအားပြောရတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာတစ်ခါ तू နဲ့ဘယ်လိုမောင်နှမကန်းဆိုပြီးတော့အဲ့ဒီဟိုဆက်ပြောဆုံးနေတယ်ဟုတ်လားအဲ့ဒီခွေလေးလိုချင်တာငါဟုတ်သမီးလည်းအဲ့ဘယ်နှချာဒီဘာတယ်လဲအမှန်မိတာကားလည်းမသိတော့ဘူးဘာခွေလည်းမသိတော့ခွေရတော့အများကြီးပဲအဲ့တော့ကတော့တော်တော်သွင်းရတာတစ်ခါတော့ပေါ့လေဦးကဘာစိတ်ကူးလဲဆိုတော့သမီးတို့ပေါ့ကလေးတရုတ်ဆောင်နေပေါ့စုမယ်ပြန်စုမယ်ဦးတို့ပြန်စုပြီးတော့
တပွဲလောက်ပေါ့လေဒီမှာပြောချင်တာပေါ့နော်အဲ့လိုထူရလေးပါပြောတယ်အများကြီးလေးဟိုလေးနော်အဲ့ဟိုကိုမဝင်းမှာမဝင်းမှာဆရာဝင်းဖြစ်သွားတယ်နော်ဆရာဝင်းဟုတ်တယ်မလားနော်ဆရာဝင်းမမဝင်းမှာဆိုဆရာဝင်းပြီးတော့ဆရာမတို့အောင်ထုံးလေးအောင်ထုံးလေးပြီးတော့တမီးပြီးတော့နောက်ကလေးတွေနော်နောက်ရွံ့ရွံ့ဒီကောင်ကဝယ်ရှိသေးတယ်ဟုတ်တယ်နော်နော်အများကြီးအင်းပေါ့အင်းပေါ့အဲ့ဒီကလေးတွေနဲ့ပြောချင်တယ်ဘောင်းဆိုတော့ဥကလူကြီးတွေနဲ့ပြောရတာများတာ50 80နဲ့ပြောနေရတာဒါနမဒီကလေးတွေနဲ့ပြောတာစေထဲမှာပြောတာပေါ့သူလည်းနှုတ်သွားတာပေါ့အဲ့လိုအောင်မရတပီတို့လည်းတိတ်တော့ငယ်တော့အေးဟုတ်တယ်ဟုတ်တယ်ဒီကလေးကြာနော်ဒါမှလည်းစိတ်ထဲမှာတော့ကြီးတယ်မထင်ဘူးပေါ့ဟုတ်ပါနော်အလုပ်တွေလုပ်ခဲ့တာမနေ့တနေ့လိုပဲနော်ဟုတ်တယ်အဲ့လိုဖြစ်သွားတာအရင်လိုပဲအောင်မိလိုက်တာကိုစိတ်လည်းအဲ့တော့ကိုလည်းငယ်သွားတာပေါ့ဟဲ့တမီးလည်းငယ်သွားတာပေါ့နော်အဲ့ဒီဟိုတမီးမောင်လေးနဲ့ရေတချမ်းမိပါစေကားဆိုမောင်မင်းလည်းနဲ့ရေတချမ်းမိပါစေကားဆိုတအားကောင်းတာနော်အင်းတချင်းဆိုလေအခုချိန်ထိပေါ့နေတော့နော်တမီးတို့မင်္ဂလာဆောင်ပြီးမှဆိုဆိုနေရအောင်အဲ့ဒီချမ်းမိပါစေအင်းပေါ့အင်းပေါ့အဲ့ဒီကိုကားကလေတော်တော်ကောင်းတာတမီးတို့ကိုလိုက်ရတာမပြောပါနဲ့တခုတခုပြောနေတာပေါ့တချင်းနေနဲ့ပတ်သက်ပြီးပြောနေတာပေါ့နော်အဲ့တော့ကဥရောကဒီရုပ်ရှင်တချင်းစင်နော်တကယ်ကိုဟိုတလီတစားပေါ့ဒီကားနဲ့ဆိုင်နေဟာမျိုးဥရောကစဉ်းစားတယ်နောက်ပြီးတော့มาตัวชั้นมีบาสิโอตะมีสิ้นซาจิชั้นมีบาสิมาตัวอต้อดิปาเลยဟုတ်ๆเดี๋ยวตะไบดิอต้อดิปาบารู้อต้อดิปาเลยสู้ไอ้ตีลงเนี่ยบาสู้อยุธดิอยุธดิถั่วฉันทาบิตีไปอ่ะเนาะဟုတ်တယ်เนาะไอ้တော့โหรุงเนี่ยอ่ะเลยยุธทะชินะพุสับบิสู้ยตะเกะสิกกู้เนี่ยสัดจ๋าโหเนาะไอ้တော့ยุธทะชินเนี่ยอခုတော့ชาบ้าตัวล่ะใต้เนี่ยเหมียวเสียก้าวน่ะเว้ยนะအဲ့တော့ဒီကားအောင်မြင်တယ်ကဒီကားနဲ့ပတ်သက်ပြီးတော့နောက်လည်းပြောချင်ပါသေးတယ်ပြောစရာလည်းအများကြီးပါဟုတ်တယ်ဟိုကပြောတယ်တော်တော်ကိုရင်ထဲရောက်တော့နောက်ထပ်ပေါ့သမီးရဲ့ဒီဟိုတင်းကိုပြောချင်တာဟိုကဒီရုပ်ရှင်မှာဘယ်လိုဆက်ဖြစ်သွားလဲဆိုတာလေးပေါ့ကလေးအနေနဲ့တော့ဘယ်နှကားရဲ့ရသေးလဲခုနတားချင်းမင်းနေရဲ့တားချင်းမင်းနေပေါ့တားချင်းမင်းနေရတော့သမီးကကန်ကောင်းနေရတာအန်ဒီအဖေါ်အဖွာတော့ជីជីသေးနေနော်တော်နွဲ့နွဲ့မူနဲ့တွဲလိုက်ရတာလေတကယ်ရုပ်ရှင် legend နေနဲ့သမီးတကယ်တွဲလိုက်ရတကယ်ကန်ကောင်းမှအဲ့ကားကြီးရလေအဲတားချင်းမင်းနေပေါ့ဟုတ်စားဦးညဝင်ဦးညဝင်ဟုတ်တယ်နောက်ပြီးတော့အဲဦးညဝင်အဲစမ်းတော်တာလားမသိဘူးစိတ်တင်းနေတာဟုတ်တယ်ဦးအောင်မြင်မြရိုက်တာပဲဟုတ်တယ်ဦးအောင်မြင်မြရိုက်တာဒါအချင်းကြီးနဲ့အဲ့ဒါပြီးတော့နောက်ကြတော့ဟိုဦးအောင်မြင်မြပဲဆက်ရိုက်တာအဲ့ကြတော့တော်တော်ဟိုဟွာဖြစ်နေပြီဦးရဲ့သဘောစကားဖြစ်နေပြီဦးကလေတမိပေါက်တယောက်ထွန်းဆိုရဲကားကိုရိုက်တယ်အဲ့မှာတမိကအဆိုးတော့ဖြစ်ချင်လို့ကြိုးစားရင်းနဲ့အဆိုးတော့ဖြစ်သွားတဲ့မိန်းကလေးတယောက်နဲ့မိဘတွေနဲ့အကြောင်းပေါ့ဦးကျော်ဟင်းနဲ့အန်ဒီဆွေစံတိုင်းနဲ့သမီးနဲ့တွင်းပေါက်တောက်ထွန်းဆိုရကားလေးကိုရိုက်ပေးတယ်ဦး။အဲ့မှာတော့ကိုကဟိုတချင်းနေလဲဆိုရတယ်အများကြီးဆိုရတယ်ဥအောင်မြင်မြရိုက်ပေးတာပေါ့။ဟုတ်ဟုတ်ဦးဝိုင်းတင်အောင်မြင်ဦးပြီးတော့ဒုတိယဆေးဒုတိယဆေးကတော့ဥအောင်မြင်မြပါပဲ။ဟုတ်သူကဆက်ပြီးတော့ရိုက်ပေးတာပေါ့။အဲ့ဒါပြီးတော့တွင်းပေါက်တောက်ထွန်းပြီးတော့နောက်ပိုင်းတော့ကလေးကပြီးသလောက်ဖြစ်သွားတာပေါ့။ကလေးကမရှိသလောက်ဖြစ်သွားပြီ။နောက်ပိုင်းတော့လူကြီးပိုင်းလေးတွေပဲဖြစ်သွားတာပေါ့။အဲ့မှာပေတလူတို့ပြည်လူကကိုနေဝင်ထွန်းဟုတ်ကဲ့ဟုတ်ကဲ့ဦးနေဝင်ထွန်းအားရတဲ့အဲ့မှာမင်းသမီးမဟုတ်သေးဘူးဟုတ်ကဲ့မင်းသမီးမဟုတ်သေးဘူးဒါပေမဲ့ supporting ပေါ့တကယ်မင်းသမီးကတော့နောက်တတရားဆရာတော့ဦးကြီးမြင့်ပေါ့ဟုတ်ဦးကြီးမြင့်အမင်းသမီးတင်ပြီးရိုက်တာဒီကြားထဲမှာအဆက်ပြတ်သွားတဲ့အချိန်လေးမှာကြတော့ညီကဟိုစားအချင်းဘက်ကိုရောက်သွားတာဟို snow white ခွေထုတ်လိုက်တော့ snow white ခွေကသူကအဲ့မှာဟိုကပေါ့နော်သူကသူအောင်မြင်အတိုင်းတာတခုတည်းအောင်မြင်သွားတယ်ပေါ့နော်အောင်မြင်သွားတော့ကိုကအဆူပိုင်းကိုရောက်သွားတာပေါ့အဆူပိုင်းနဲ့စတေဂျူတွေပထမဟိုသကောစကရဲမှာတချင်းဆူလိုက်တော့တချင်းဆူလိုက်တော့အဆူစတေဂျူတွေလိုက်ဆူဟိုကဟိုနာမည်ရတဲ့အဆူတော့ဖြစ်သွားတော့စတေဂျူတွေအဲ့အင်္ဂလန်စိန်ပေါ့လေအဲ့လိုက်ဆူဆူဆူရင်းနဲ့ဟိုတခါကျတော့တေးတန်သွင်းဆိုင်ဒီဇိုင်ကနေပြီးတော့လာနာထောင်ပြီးတော့အဲ sorry ခုနအဲပထမငင်းငင်းမင်းသမီးကလေးဘဝနဲ့ရိုက်တယ်ရိုက်ပြီးတဲ့အချိန်မှာဟိုစိတ်ရှိုးလေးတွေရှိဆက်ဆူတယ်ယင်ကဂီတအပေါင်းတင်နေဆက်ဆူနေတဲ့အချိန်မှာခုနဟိုတိတန်တင်ဆိုင်ဒီဇိုင်းဆိုးဆန်တိတန်တင်ကတွေ့သွားပြီးတော့သူတို့စီးစင်းနေစီးစင်းတော့အဲ့အချိန်မှာ snow white ဆိုပြီးတော့အဲခွေလေးကအောင်မြင်သွားတယ်ခွေလေးကအောင်မြင်သွားတဲ့အချိန်မှာပဲမြန်မာနိုင်ငံမှာ TV ကစပေါ်လာတယ် 81 လောက်မှာ 81 လောက်မှာ TV စပေါ်လာတယ်ခွေကလည်းထုတ်ပြီးအောင်မြင်တဲ့ချိန်ဆိုဒီသချင်းတွေကိုသူတို့ကTV မှာရိုက်တယ်ရိုက်တော့ရိုက်တဲ့ဟာကိုကြည့်ပြီးတော့ဒါရိုက်တာတွေကအော် तू လူကြီးရိုက်လို့ရနေပြီလူကြီးရိုက်တဲ့အပြည့်ဖြစ်နေပြီဆိုပြပါဦးကြည့်မြင်တော့အဲ့မှာလူကြီးကန်းပြန်ပြီးတော့အဲ့မှာမင်းသမီးခန်းနဲ့ပြန်ရိုက်တာပါဆရာရိုက်တာတော့မစုံစည်းခဲ့လေတော့အချင်းများအော်ဇော်ဦးနဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုဇော်ဦးဟွာလူကွာလူဟွာကွာလူနဲ့ကိုဇော်ဦးနဲ့ဦးဇော်ဦးနဲ့အဲ့သူတို့နဲ့ရိုက်တယ်နောက်ဟိုကိုဇော်ဦးနဲ့နှစ်ယောက်တည်းကြတော့တငယ်ချင်းမောင်ပါဦးဆိုကြည့်မြင်မဲ့ဆက်ရိုက်ပေးတာဟုတ်ကဲ့နောက်ပြန်လဲစုံစည်းကြမယ်ချီရဲကဦးကျော်ဟိန်းနဲ့အဲ့အဲ့လိုလေးတွေပေါ့အဲ့ဒါလဲဦးကြည့်မြင်ကြည့်မြင်မဲ့၃-၅စလုံးဟုတ်နောက်တခြားကားတွေကတော့အဲ့ဦးပသိမ်ဦးပါနဲ့ချောစုဆိုတာချောစုဆိုတာဟွာဘော်ဘီကလာကားလေးကောင်မလေးဘော်ဘီစကောင်မလေးအဲ့ဒီကားကိုပြန်ရိုက်တာဟုတ်ကဲ့ရော့ရှ်ကပူ
Shashi Kabula am the. How many? They are am the. Bobby. Bobby, I'm going to choose Susu Bia. Are you going to? Are you going to? ไอ้ตัวอาลูเนี่ยหุล่ะอ๋อเห็นตัวก็ไอ้เฉยมาซุ้มหวังผิดไปตัวก็เลยลูจี้ผิดตัวเลยอ๋อๆมีบ่าดิปาดิเลยมัมมี่ล่ะมัมมี่เราเนาะมีบ่าดิปาอ่ะไอ้ก็อู้อ่ะจ่ออีเลยหุล่ะโอเคๆๆดีๆกามมาเลยอ่ะตะงาตะงาอยู่อ่ะกามมาเลยตะงาตะมาอีอ่ะอู้อ่ะจ่อเลยอู้อ่ะจ่อพี่อ่ะอู้อ่ะเนาะไล่คว้ยล่ะดิไล่คว้ยล่ะโอเคๆก็ ใจตัวเราตัวตุมาลีเนี่ยวันเนี่ยใจตัวเราสรุปโหอลูมีบ่าอีจ้าตัวลุเลยมัมมี่เราล่ะมัมมี่เราไล่คุยจ้าอีบ่จ้าอยู่ตาเนี่ยอลูเนี่ยจ้าตุยดีล่ะซูมูซูมูตุยได้ตุยเนาะแล้วมันซูมูอ๋องบ่หนาไปเนาะเมนาลุเตะเฉยมาอูอ๋อปออูก็เลยเออกูซอซอซออูผิดตัวไปตัวก็กูหลุนี่ตรงเมตุรอตุยเฮาโอเคตัวก็เลยมันนี่มูเลยก็เลยก่อนนาอะไรก่อนตัวเออตุยได้ตุยได้ยิงอ่ะตาน้าได้สีจับตัวไอ้น้องจับอยู่ เอาเลยแล้วก็มาไปเลยเอ๊ะมันเนาะปรมาร์เราเลยตัวอะหลูบ่โหวิดีโอเล่าบาเล่าบ่นอกๆดอเลยวิดีโอบาเล่าบ่ฮะวิดีโอนี่ก็อายยัดขึ้นไปอ่ะตั้งแต่เราสิเมติชาเรามันมีเราโอเคอายยัดขึ้นไปแต่แม้ดิเวกกัวปูอาตันเราเข้าเกกีตาเบกกูเวถ้าเล่นลูกปัญญาบาเวโอเคๆไอ้ตัวก็เลยตีไว้หลุดตาซอกูเลยสู้ซออะกีตาเบกเปปูบีหลุดขึ้นตาเราเออๆๆอายยัดขึ้นไปบาเวพี่บ่เบเนียเบยอกๆบ่ กูว่าตมาอาซีวาลีเนี่ยดิเปียวๆปาๆရှင်ပြီးတာပဲဟုတ်ကဲ့တိတ်ချမ်းသာကြလည်းမလို့ဘူးဟုတ်တော့ချမ်းသာလဲကိုခေါင်းထဲလေးထည့်မှာတော့တယ်ဟုတ်တယ်အမှန်ပါပဲเนาะဟုတ်ကဲ့ရောင်ရောင်ရဲရဲလေးဟိုပြောကြကောင်းတဲ့အချက်ကဟိုသူလဲဒီလောက်ပဲလောက်တယ်ဆိုတော့ဒီမှာပဲကိုကလည်းဒီလောက်လောက်တယ်ဆိုတော့အတူသွားအတူနေအတူလောက်လောက်မခွဲရဘူးပေါ့ဘာတချို့ဟိုစုံနေတယ်ဆိုလို့ရှိရင်တော့တချို့အ
ငါတော့မလုပ်ဘူးကွာလို့ငါတို့လည်းဘာလို့လဲဖေးတယ်ငါငါမိမနဲ့ခွဲနိုင်ဘူးကွာဟုတ်တယ်အမေဟိုတော့တင်မတော်တယ်ကိုသားလည်းတင်မတော်ပါပဲဒါပေမဲ့စိတ်ကူးခြင်းမတူတော့သူတို့ဒီကျဲဝါနာပါတော့အိမ်အောင်ကြတဲ့ခါကျခုနကတမိတို့တို့တွေလည်းပဲနေနိုင်တယ်ဒါပေါ့အဲ့တော့သူ့ရဲ့ကံနဲ့ကံနဲ့စကန်ကျူပေးနေဆိုင်ပါတယ်အင်းပေါ့အင်းပေါ့ကြောက်ပါပြောစရာရှိဦးမလဲဟုတ်ဟင်ပြည်တယ်ကောင်ပြောစရာရှိဦးမလဲရပါဘူးအင်းမရသေးပါဘူးပြောပါမရသေးဘူးလားပြောရပါဘူးမရသေးတပည့်ပြောချင်တာတကူရှိသေးတယ်ဆရာတော်တဲ့ဟာလေးတကူပြောချင်တာပါဟုတ်ဒါပေမဲ့အဲ့ဒါလေးကလည်းမှတ်မှတ်ရရပါဘူးအာတမီးနားလည်းဒီလောက်ဒီရွေးရှင်ကားတဲ့အခန်းလေးတွေပြအောင်ပါဟုတ်အေးပေါ့ပြတာပေါ့တမီးအဲ့မှာအခန်းလေးတစ်ခန်းပြချင်တယ်ဒီကမလေးကဟိုနည်းနည်းနမောနမေပေါ့သူကဟိုတဏ္ဍာရီပေါ့လဲတွေးထားတာလေးကလဲပေါ့အဝတ်တရားလဲဟိုအကျန်တိုက်တဲ့ဝယ်လဲထားခဲ့နောက်တော့ကလှမ်းခေါ်တဲ့ခါကျတော့အမြန်မြန်ပြေးလိုက်တာပုဂံကြီးကကြကွဲဆိုတော့နေရစဲထိုင်တာလောက်ခိုင်းတာနေစဲထိုင်တာလောက်ခိုင်းတဲ့အချိန်မှာဟိုနောင်ကိုအလုတ်ကိုတည်တည်တတ်တတ်လောက်ပါမယ်ထိုင်ထားပေါ့မင်းကလေးဆိုတာတည်တတ်မှမိမပြီးသားတယ်ထိုင်ထားပေါ့အဲအဲ့ဒါကိုလောက်ခိုင်းတဲ့ဥစ္စာကိုလောက်ခိုင်းပြီးတော့ထွက်သွားတာပေါ့နောက်တစ်ခါကကျတော့အဲ့ဒီမှာသူတို့အိမ်ကဟိုအဖိုးလက်ထက်ထဲကနေခဲ့တဲ့ဟိုဘဘထင်ဆိုတာအဲဘဘထင်ဆိုတော့ဦးမလာဘေးကြီးအခါကုန်းကုန်းလေးနဲ့အဲအဲသူကသူစိတ်မကောင်းလို့ဟိုသူအရင်ကြမ်းတမ်းနေတယ်ဆိုပြီးတော့လာဆုံးမဖို့လာတာလာတဲ့အချိန်မှာဟိုပေါ့နော်ဘဘခင်ရင်းနဲ့ဤကိုညီညီကိုဆုံးမနဲ့ပတ်သက်ပြီးပြောချင်တယ်မလားပါညာနဲ့အဲ့လိုသူတို့ပြန်ပြောတာမဟုတ်ဘူးသူကဆုံးမတဲ့နဲ့ဒီလိုဆုံးမနေရပဲတမိဆုံးမနဲ့နည်းကြမ်းနေလာမကြမ်းမဘူးပေါ့နော်တိတက်ပါတယ်ပေါ့ဘဘတင်အတနေပါဆိုပြီးတော့ပြန်ပြောလွှတ်လိုက်တာအဲ့ဒီပြောလို့ဒီပြောတဲ့အခန်းမှာနောက်က background ကနောင်ကိုလောက်ကိုတည်တည်တတ်တတ်လောက်ပါမင်းမိန်ကလေးဆိုတာတည်တတ်မှမိမပီတာရဲဆိုရဲအတန် background ပါနေရဲအဲ့ဒီဥစ္စာကိုတကယ်ဆိုရင်တော့တာမစကဲဒီနားနဲ့အိတ်တန်လိုချင်တယ်လာပြောဒီမှာစကားပြောနေတယ်ဒီနားလောက်ကနေလာအော်လို့မဟုတ်ဘူးတကယ်နေရဲဆွဲတကယ်ထိုင်တကယ်ထတကယ်ထိုင်တကယ်ထပြီးအိမ်နာမှာအော်နေရတာဒါပေါ့နောက်ကအတန်မတူမှာဆိုလို့ဆိုပြီးတော့အဲ့မောကလည်းမောသူတို့ရိုက်တာမပြီးတိုင်းတောက်ချပြောနေအိမ်မှာအဲဒါပေမဲ့လည်းလေဘလို့ဖြစ်လဲဆိုတော့အဲ့ဒီဟာလေးကိုလှုပ်ထားတဲ့အကြောင်းလေးကတကယ်ရန်ဟိုထဲမှာအဲ့ဒီအခန်းလေးရိုက်တော့ကိုယ်စိတ်ထဲမှာဝမ်းနေနေရလေးကတကယ်ကိုလို့ပြတကယ်ကိုမောပြီးတော့နောက်အိမ်မှာလည်းအထဲမှာပြန်ရတဲ့အချိန်မှာလည်းပဲသူကအများကြီးလှုပ်ခိုင်းတာလေအများကြီးလှုပ်ပြီးတကယ်ကိုမောနေအောင်မောနေပြီးတော့တကယ်ကိုဝမ်းပန်းတနေနေမျက်ရည်တွေပါထွက်ပြီးတော့အဲ့လိုမျိုးလေးပေါ့နော်ဟုတ်ကဲ့ညီဒီပေါ့နော်ဆရာဒီခန်းလေးပြပေးနေတာပေါ့ဟုတ်ကဲ့ညီရတယ်အလုံးလုံးဘာတခုမှသေးသေးသက်သာမရှိတဏ္ဍာရီတွေးထားလိုက်တယ်တခါတော့မွာနေတာပဲကြားနေတဲ့အဝတ်ကိုလည်းမသိနဲ့ဟမ်အမှိုက်ကိုလည်းတခါတည်းသိအဲ့ဒါဖာနေ
ครับตัวนายกูจะไม่ป่ะป่ะตาหูบ่เนาะดีนิยมสอนติกกูดีไข่เนี่ยญาติมาแล้วไข่ดัดเดอูดีบ่าเมียนอุ้ยดาซ้อนนี่บ่เนาะครับๆมาตะเมียตะเมียแกนี่ตุไปเลยจักก่อนเนาะหุบเด้หุบเด้เดเกอูเลยดาไดเดลูกมาเนาะยาไดเดลูกมาเดเกตอเลยไอ้ตรงอ่ะแหละหูครับๆไอ้ตะเกตูก็รอแกมียามาตั้วชาวบ่ครูว่ารอนายงานนี้ฉินญาติแล้วเวตะคาตะลีหูนายงานนอกอะไต จีนอยู่ไม่ใช่อูซุโลชินแหละใส่ไปแล้วไม่เปอูเลยตะจูไม่ได้ไม่ใช่ไม่ได้ไม่ใช่โหบ่ตูอุญญ์น้องก็รออะห่าบาแท้ตั่วตาอูหลอแลดีลูกเตี่ยวแกหูกระไรเตอร์บายหนูดิโหว่าดีตรุเนเตะเด้ดูไม่เตะอูดูอะหลูမျိုးนี่แหละชื่อเตียตรุใส่แต่มาหูไม่สิสบมวยสู้เด้ดูดิบายเลยสุแล้วตรุอ่ะฮะกูอยู่ตะตาไม่หอบกูบาหลูมีคลั่นกะซันเนี่ยหลูไงเอหลูမျိုးส่วนเนี่ยไม่ใจจ๋าอูหลูမျိုးส่วนกูจ่อเฮ้ยกูจ่อเฮ
อ๋อจ้าวเลยโหเนี่ยอ๋อติดกองน่ะอะไรมันติดกองน่ะอะไรเนี่ยมันตุกาได้ไอ้เพชรผู้ยาวนูบารูอะไรกองน่ะเออนั่นเอาไปจําเออดาบ่ไปจําเออดาบ่นุ่งเงงๆรูบารูอ่ากองน่ะอะไรอยู่ติดๆกองนูตรงเนี้ยมากองมาตะเมียบาพี่เนาะโหกูก็เลยอี้ตุยเลยสิเนาะเสียกาวเนี่ยตุยอ่ะเราว่ากันกองน่ะบาครับจ้าบ่เนาะบาพี่โหบ่กะเลีดิโหแกเนี่ยมียะไปอ๋อยะอ๋อย้ายไหนเนี่ยไดไดโหจิแลตะเกตอได้ไดนี่เว้ยหรอบาไปพี่โหบ่กะหรออุ
คนนี้ปาดเลยเว้ยเนาะอุนันดาเจซูมะล่ะอองทุนนี่สิตะมี้ဆိုလဲကိုတောင်မျိုးเจซูဗောလဲနောက်ဟိုနေ့ဆိုလဲကိုနန္ဒဟောကိုဝနာเจซูစသည်အောင်ဗောနော်ဒီလူဓာရီဓာရီတော်ခဲ့ဓာရီပါပါလဲเนาะနောက်ကလေးလေးကလဲတော်လို့ဗောနော်ဟုတ်အများကြီးပါပါအင်းဗောအင်းဗောကေเจซูတင်ပါတယ်ပြည့်တက်ကလဲတမီးတို့ဒီနေ့ဒီကလေးလေးလူချစ်နေသေးပါပဲဥလို့လို့ဗောဘယ်တော့မှဟိုကြည့်မသွားဘူးဗောအိုးမသွားပါဘူးเนาะအိုးမသွားဘူးဗောနော်အဲအဲ့တော့မသွားဆိုလဲတမီးရည်စရာတစ်ခုပြောပြအောင်ပြောပါဦးဟုတ်တယ်ဟိုတလော်လီယာယူဇနာပလာဇာမှာတူမာလေးတယောက်လည်းပါတယ်အထုပ်တီပူရီဆိုပြီးဈေးဝယ်အထုပ်တီပူရီ तू ကလည်းအထုပ်တီပူနဲ့ကိုလည်းအထုပ်တီပူနဲ့ပေါ့ပြီးတူမြင်းမြင်းပေါ့အလိုသွားတာအဲ့နာဈေးဆိုင်ကအမျိုးသမီးတယောက်ကဟာဟိုမာလေးခလေးတိုးဆောင်ငင်းငင်းကြီးပြီ
ဟိုတူမဘာမှမပြောအပြစ်တွေထုတ်တွေခါတဲ့အကုန်လုံးပြစ်ချပြီးတော့ရီလိုက်တာဆိုဟာဒါကြီးကိုခလေးပြစ်တော့လေခလေးပြစ်သူတို့စိတ်ထဲမှာခလေးလိုပဲထင်နေတာလေအဲ့လိုနှစ်တွေကြာသွားပြီမဲ့လေသူကခလေးလိုပဲထင်နေဟုတ်တယ်အိုးမသွားဘူးပေါ့နော်အိုးမသွားဘူးနှစ်ကြာမသွားဘူးပေါ့နော်ငယ်ကြီးအောင်စောင့်ရမှာပဲဟုတ်ပါဦးစိတ်ကတော့နှစ်တွေကအသက်တွေကြီးလာဆိုတာဒီအသက်တွေကဒါတော့နှစ်ရေအတွက်တွေပါပဲစိတ်ကနေနေနှုတ်နေပြီတော့လူတွေထင်တယ်လေစိတ်ကတော့နှုတ်နေပို့စားစိတ်ဟိုတင်းပေါ့အတွေးခေါ်နှုတ်ရမယ်ဘာညာတော့မဟုတ်ဘောဒါပေမဲ့ကိုယ်စိတ်ကငါတော့အိုပြီးငါသူများတော့ဘာမှတတ်နိုင်ဘူးတော့မဟုတ်ဘောဥလို့ဆိုတာ80နာနဲ့ရောက်နေပြီသို့တော်လေဒါပေမဲ့ဥကညိုင်းနှုတ်တာပေါ့နှုတ်တာလေညိုင်းနှုတ်တယ်ဆိုတာအိုလို့နှုတ်တယ်လို့ပြောတာတကယ်နှုတ်တာပါဟုတ်ကြတယ်တို့တူကြီးနဲ့ပေါ့တယောက်တယောက်ဟုတ်လားအဲတကယ်ပါဘာလို့ဆိုတော့တကယ်နှုတ်ပညာမြန်နှုတ်တဲ့လူတွေနဲ့စကားပြောရတာဥရောလည်းပြောပါတယ်နော်တကယ်လဲစိတ်လည်းနှုတ်ပါတယ်ငါတို့ပြောတာကိုကြည့်နေတဲ့ပြည်သက်ကလည်းတကယ်ခံစားရတကယ်နှုတ်မယ်လို့ညောလင်းပါတယ်နော်အဲ့တော့ပြည်သက်များအဲ့ဒါမှန်မှန်တော့ခံစားကြည့်ကြပါလို့ကျွန်တော်ပြောရင်းနဲ့ကဲသမီးကျေးဇူးတင်စကားလေးပြောလိုက်ပါဘူးလူမျိုးလာပြီးတော့ movie dog မှာနေရဆရာဦးကြည်စိုးတို့နဲ့ပြောခွင့်ရတဲ့အတွက်ကြောင့်မလို့အမတန်ဝမ်းသာပါတယ်ပြည်သက်ကြီးလည်းဝမ်းသာကြပါစေလို့ညောလင်းပါတယ်ပြည်ကြသည်ပြည်သားကြီးလည်းပျော်ရွှင်ချမ်းမြေ့ပါစေ။သမီးတို့ဇနီးမောင်နှံလည်းဒီအနုပညာလုပ်ငန်းနဲ့နော်ဇာတက်ပံကြော်ရော်ပါဝါနဲ့နော်တိုင်းကျုပ်ပြည်ကျိုးထမ်းရနိုင်ပါစေလို့ဥကဆုတောင်းပေးပါရစေ။ပြည်သားကြီးနဲ့ပြေးပါစေ။ပြည်သားကြီးများလည်းကျွန်တော်တို့ရဲ့အနုပညာကိုပျော်ရွှင်ချမ်းမြေ့စွာခံစားနိုင်ပါစေလို့ဆုတောင်းရနဲ့ကျွန်တော်နဲ့ကျွန်တော်အတူမလေးရဲ့ဒီရုပ်ရှင်စကားဝိုင်းဒီမှာနဲ့ရုပ်သိမ်းလိုက်ပါရစေ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။